ကိုဝင်ဆောင်နေချိန်မှာဖိုက်ကြောတွေကရာကြီးကြီးနဲ့ရေပြားတွေတစ်ခုခုလိုအပ်နေပြီလို့ချက်ပြနေတယ်လို့ခန်းစားခဲ့ရပါတယ်။ Bio Wild တွေသာကျမတို့အားထားရပါ။ဖိုက်ကြောပြတ်တာတွေအတွက်အရန်ကိုအသုံးဝင်ခဲ့ပါတယ်။အမတ်တရကြတော့မမတ်ရဆိုအဲ့ကိုရန်မှာစတာပေါ့နော်။ကိုရန်တော့အဲ့တော့ညီမတို့ဒီရှစ်တန်းကိုရန်သပင်ဖြောင်းလာတဲ့ခက်စားတဲ့ကြင်ညီမသပင်ဖြောင်းမိကျွန်းလာတဲ့သပင်ကအဲ့မှာအဲ့တော့ကြာဘယ်လိုလဲဆိုတော့မြန်မာတနေငံလို့အကုန်လုံးကဆိုင်တဲ့ဇမင်းနေဖြောင်းကြတော့ရက်ွက်တဲ့ဆိုင်မှာဖြောင်းချလိုက်ကိုကလည်းမသိចောင်းသူလေចောင်းသူကလည်းဟိုအရန်ကိုကလှကျင်တဲ့ကားတပြောလည်းမပြောရဲဘူးတမီးကလည်းပြောအမေကပြောတယ်ဟဲ့တမီးအမေလည်းဖြောင်းနေပေါ့နော်ဟိုငငိအမကလည်းဖြောင်းနေပေါ့တမီးလည်းဖြောင်းဖြောင်းမယ်သူဖြောင်းချလိုက်တယ်ပြီးတော့ပြောက်တယ်အကုန်ဆုပ်ပြတ်သေးတာကောအဲ့ညက်ချလိုက်ရအဲ့အာတခါကိုကဇမင်းနေနည်းနည်းလေးတော့လေးပဲရှိတော့ဝင်ရှိတယ်ဖြောင်းလိုက်ပါဆိုဇမင်းကမီးကျွန်းလို့ညက်လိုက်ရအဲ့ဖြောင်းကလည်းကုန်သွားတယ်ကိုလည်းသမီးညှက်လိုက်ရအဲ့မှာအရန်ကိုလေကျက်စုပ်ကလေးဖြစ်သွားသမီးကစိတ်တွေဆင်းရဲရအဲ့မှာတစ်ခါငိုရတယ်ပေါ့နော်နောက်တစ်ခေါက်ကကြတော့သမီးကိုအဲ့မှာဖျောင်းသွင်းတာစခစ်စားတဲ့အချိန်မှာညီမသမီးဖျောင်းသွင်းမဲ့နည်းနည်းလေးသမီးစရှည်ရဲ့အချိန်မှာအဲ့မှာဖျောင်းသွင်းလိုက်တော့ညီမအရင်တော့သမီးကအုံထူတယ်ပေါ့နော်အဲ့ဒီအခုဒီစိုင်းမိုင်နေပါမတိုင်ခင်ကငငယ်တော့ကပေါ့အုံထူတဲ့ဟာကိုညီမဖျောင်းသွင်းချလိုက်သမီးကပြားပြီးတော့လုံးဝကပ်ပြီးတော့အဲ့မှာကြိလိုက်တော့ကိုရုပ်ကဘလုံးမကိုကြီးတော့အဆင်မပြေတဲ့ရုပ်ပေါ့နော်ဟိုသမီးရောလုံးဝသူတို့ကြီးလေကိုထူနေတဲ့သမီးတစ်ခုကိုပါချလိုက်တော့အဲ့လိုကြီးခံစားရတယ်အဲ့မှာတကောင်ငိုရပြောင်းနောက်တစ်ခေါက်ကကြတော့ဟိုဒါကကြတော့ညှက်လိုက်ရတာကြဘလို့ဒီ character drop ပေါ့နော်အဲ့ဒီသမီးညှက်တဲ့ချိန်မှာတကောင်ငိုရအဲ့တော့ဘဝမှာ၃ကောင်ငိုဘူးအဲ့သမီးတို့ဟုတ်မမေ့ရရဆိုရင်တော့အလှပအတွက်ဆိုရင်ညီမကအဲ့ခန္ဓာကိုယ်နဲ့ပတ်သက်ရင်ပေါ့နော်နည်းနည်းအဲ့လိုဟိုနည်းနည်းလေးစားလိုက်တာနဲ့အရန်ဝရတဲ့တည်းမှာပါတယ်ပုံစံပေါ့နော်အဲ့ဘလို့ခေါ်လဲအဲပြောရရင်တော့ကန်ဆိုးတယ်တမပါဘူးနော်ကိုစားကျင်နေစားလို့မရတယ်တမပါတယ်ဒီခန္ဓာကိုယ်နဲ့ပတ်သက်ပြီးဆိုဟိုညစာလေး9ရက်လောက်စားလိုက်စားလိုက်အရန်ကြီးဘလို့ခေါ်တာကြီးထွက်လာတယ်လက်မောင်းနေကြည့်တယ်ဝါလို့အခုတော့ချိန်မြန်ဆော့နေချင်းဆော့တယ်နောက်ဟိုမောင်ငယ်လေးကလည်းသူကနည်းနည်းညှက်တဲ့ခါကျသူတခါကြောက်ကျင်ဟဲ့ငါစီလေးနေယူပါလားအဲ့လိုတော့ပြောရတယ်ပေါ့နော်ဒီ body နဲ့ပတ်သက်လို့ရှိရင်အဲ့လိုမျိုးအပြောင်းလဲအရန်ဟိုမြန်တဲ့အတက်ကြရှိတဲ့ကိစ္စလေးရှိတယ်အဲ့ဒါပဲစိတ်ညစ်ရတာပေါ့ကျန်တာကတော့ဒီသပင်နဲ့ပတ်သက်ရင်ကိုကတခုမှအထီးကိတ်မခံဘူးပေါ့အဲမိတ်ကဆီကကိုသပင်လိမ့်လိုက်ရင်တော့ကိုကဖျားစာကြီးဆိုနေဒါကြတော့ရေတုံးကဆိုကဒီသပင်အရှည်လဲဖြစ်တယ်ပြီးတော့သပင်နဲ့မပြည့်စည်ဘူးဆိုတာမီးတွေပါတိတ်မထီဘူးဟိုခေါင်းချော်မီးနာမှာစိုက်မှာဆိုလို့ရှိရင် dryer ရဲ့အရန်ပုံမှာဆိုလို့ဆိုပြီးကိုကကိုတိုင်းမထားတာများတာပေါ့နော်အဲ့လိုတခုခုဆိုအဲ့လိုသပင်အထီးမှာအရန်ကြောက်တယ်ခွဲစိတ်လာကြိုက်လာတော့မလှရင်တော့ပြင်ရမှာနော်။ဘာလို့လဲဆိုတော့အခုဟာဒီအမှုပညာရှင်တွေနဲ့မကောက်လူတိုင်းကပြင်နေကြတာပေါ့နော်။မွေးတဲ့ကအကုန်လုံးလှရဆိုမင်းကလေးဆိုတာကြတော့ဟိုဘယ်လိုခေါ်မလဲ။ကို့အလှကိုအရန်ကြီးဟိုပြောတော့မှမတင်းတိမ်ဘူးနော်။ကို့ဆိုလည်းကို့ကြီးလှရတယ်မထင်ဘူး။အဲ့လိုမျိုးဟိုသူများတွေကကို့လှရတယ်မြေကိုကလှရတယ်မထင်ဘူးပေါ့နော်။အဲ့လိုမျိုးပြင်စရာရှိတယ်။ဟိုနည်းနည်းအဲ့လိုအသက်အရွယ်ရောက်လာပြီဆိုလို့ရှိရင်တော့ပြင်စရာရှိတာကတော့ပြင်ရမှာပေါ့။ဟုတ်ဘယ်ပိုင်းလုပ်ချင်လဲဆိုတော့အခုလောလောဆယ်ကတော့ဒီမျက်နှာကိုကြိုက်တယ်ပေါ့နော်ညီမဒီနှက်ခမ်းအရန်ပါတယ်ရင်တော့ဒီနှက်ခမ်းရပါဒီထိတ်ကလေးစိတ်နဲ့နဲ့ထိုးတာပေါ့ပြန်ကြပါလို့ရှိရင်တော့ဒီနှက်ခမ်းနဲ့ပဲတိကျထားပြီးတော့ပြင်မယ်ကျန်တာကတော့အဲ့လောက်ဒီဟိုပြင်ဖို့အတွက်တော့စိတ်ကူးမရှိပါဘူးဟုတ်ဟုတ်အဲ့ဒါကြတော့ကတချို့ကကြတော့ဘယ်လိုခေါ်လဲဟိုဆီလီကွန်နှက်ခေါင်းတွေထည့်တဲ့ဒီထိတ်ကပေါက်ထွက်သွားတာတို့တချို့ကလည်းဒီမှာထည့်တဲ့ဆေးတွေဟိုကိုယ်နဲ့ဓာတ်မတက်လို့နှက်ခမ်းအကြီးဖြစ်ပြီးတော့အဲ့လိုပေါက်ထွက်လာအရန်ကြောက်စရာကောင်းတာတွေ့ရပါဘူးနော်အဓိကကြတော့ဟိုတချို့ကကြတော့ဟိုဘယ်လိုခေါ်မလဲတကယ်ဟိုနာမည်မရှိတဲ့ဆေးကန်းတွေဟိုအရန်ဟိုဘယ်လိုခေါ်လဲဖီလာမဟုတ်ဘယ်နဲ့ကွာဆီလီကွန်အရည်လိုမျိုးလေအခုအရန်ခစ်စားနေကြနိုင်ငံသားမှာဒီမှာဆီလီကွန်ဆိုတော့ထည့်ချင်ပါမနစ်တခါရဲထည့်ချတယ်အဲ့လိုမဟုတ်မှသူဆေးထိုးတာတော့ပါဆိုရင်ကိုနဲ့ကို့ skin နဲ့ sensitive ဖြစ်တယ်မတည့်ဘူးဆိုလို့ရှိရင်အဲ့ဒါအရန်ဟိုပေါက်ထွက်တာပဲဖြစ်တတ်တယ်ပေါ့နော်အဓိကကျတာကိုရဲ့အသားရည်ကဒီဟာနေနဲ့လက်ခံနိုင်တာတဲ့လားပြီးတော့တကယ်ရော quality ကောင်းရလားပေါ့နော်အဲ့ဒါလေးကိုကိုကတေချာအရင်ဆုံးစုံစမ်းပြီးတော့လေ့လာကြည့်တယ်နေတော့